မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့စက်တင်ဘာလ18ရက်နေ့အသံလွှင့်အစီအစဉ်ကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိတိုင်းတူ 16 မီတာ 19.83 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအမီပါ။သတင်းတွေတဲမှာတော့တရုတ်နယ်စပ်မူဆယ်မှာလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေကြောင့်ဒေသခံတွေကအဆိုးရိမ်နေကြပါတယ်။တနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်မှာဝင်းကြီးလမ်းကြောင်းလုံးကျုံရေးယူလာတဲ့စစ်ကောင်စီတပ်ဖွဲ့တိုက်ခိုက်ခံရတာကြောင့်9ယောက်သေဆုံးသွားပါတယ်။သတင်းလွှာတွေတဲမှာတော့ရှမ်းပြည်တောင်ပိုင်းရွာငံမြို့နယ်တဲကကျေးရွာတရွာမှာစစ်ကောင်စီကရွာသားတွေတောင်ရံမသွားဖို့အမိန့်ကိုဘာလို့ထုတ်ပြန်ရတာလဲဆိုတာနဲ့နိုင်ငံတကာအနေနဲ့အကြမ်းဖက်စစ်အုပ်စုကိုဆက်လက်ဖယ်ကျင်ထားပြီးပိတ်ဆို့အရေးယူမှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်ပေးဖို့ NUG ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုလိုက်တဲ့အကြောင်းတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မူဆယ်မြို့နယ်တွင်းမှာဒီနေ့မနေ့ပိုင်းကလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေဆက်တိုက်ထွက်ပေါ်လာလို့ဒေသခံတွေစိုးရိမ်ထိတ်လန့်နေကြပါတယ်။ဒီနေ့မနေ့9နိုင်ဝင်းကျင်လောက်တုန်းကမူဆယ်မြို့ဆောင်စော်ရက်ကွက်ပေါ်မှာလက်နက်ကြီးလက်နက်ငယ်ပစ်ခတ်တံထွက်ပေါ်လာတာလို့အသက်30ဝန်းကျင်အရွယ်မူဆယ်ဒေသခံမျိုးသားတို့ကရှမ်းနာနံစင်ကိုပြောပါတယ်။ဒေသခံတွေပြောပြချက်အရစစ်ကောင်စီနဲ့တောင်းထင်ရတဲ့တပ်တို့ထိတွေ့ပစ်ခတ်ကြတာလို့ပြောကြပေမဲ့တီးခြားတည်ပြုချက်တော့မရရှိသေးပါဘူး။စက်တင်ဘာ16ရက်နေ့မနေ့ကမွန်းလွဲ2နာရီဝန်းကျင်နောက်တုန်းကလည်းမူဆယ်မြို့နယ်တရ9မိုင်နဲ့စက်ကုံတော်ရေးဆောင်ဘက်ကလက်နက်ကြီးလက်နက်ငယ်ပစ်ခတ်တာတွေကြားနေရသေးတယ်လို့ကာရမားတွေကပြောပါတယ်။စစ်ကောင်စီတပ်နဲ့တောင်းပလောင်မျိုးတပ်လွတ်မြောက်ရေးတပ်မတော် TNL တပ်တို့ဟာပြီးခဲ့တဲ့ဩဂုတ်လ28ရက်နေ့31ရက်နေ့အထိမူဆယ်မြို့နယ်ဇေလန်ကျေးရွာအုပ်စုအတွင်းတိုက်ပွဲဖြစ်ပွားခဲ့ပြီးတော့ဒေသခံတွေအဆောက်အဦတွေပျက်စီးခဲ့ရပြီးလူထု600ကျော်လဲစစ်ပေးသင့်ခဲ့ကြရပါတယ်။တနင်္သာရီတိုင်းဒေသကြီးဒဝဲမြို့နယ်မောင်မဲရှောင်ကျေးရွာအနီးမှာဝင်းကြီးလမ်းကြောင်းလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ဟာတိုက်ခိုက်ခံခဲ့ရတာကြောင့်တပ်ဖွဲ့ဝင်9ယောက်သေဆုံးသွားတယ်လို့ဒဝဲပျောက်ကြားတော်လှန်ရေးတပ်ဖွဲ့ DGRF ကပြောပါတယ်။တပ်အင်အား80နီးပါးနဲ့ဝင်းကြီးလမ်းကြောင်းလုံခြုံရေးယူလာတဲ့စစ်ကောင်စီတပ်ကိုစက်တင်ဘာလ15ရက်နေ့မနက်9နာရီအချိန်လောက်မှာဒဝဲပျောက်ကြားတော်လှန်ရေးတပ်ဖွဲ့ DGRF ကစနိုက်ပါနဲ့အရင်ဆုံးပစ်ခတ်တိုက်ခိုက်ခဲ့တာပါ။စနိုက်ပါနဲ့ပြစ်ခတ်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်သေဆုံးသွားပြီးအဲ့ဒီဖြစ်စဉ်ဖြစ်ပတဲ့နောက်မှာတော့စစ်ကောင်စီတပ်နဲ့ဒေသကာကွယ်ရေးတပ်ဖွဲ့တို့အကြားနှစ်ဖက်တိုက်ပွဲနိုင်ဝဲနီးပါးဖြစ်ပွားခဲ့ပါတယ်နှစ်ဖက်အပြန်အလှန်ပြစ်ခတ်မှုအတွင်းမှာတော့စစ်ကောင်စီဘက်က3ယောက်ထက်မနည်းထပ်မံသေဆုံးခဲ့ပြီးတော့ဒဏ်ရာရရှိတဲ့သူတွေလည်းရှိခဲ့တယ်လို့ဒဝဲပျောက်ကြားတော်လှန်ရေးတပ်ဖွဲ့ပြန်ကြားရေးတာဝန်ခံကတန်လွင်ထိုင်းမှုပြောပါတယ်တိုက်ခိုက်မှုပြီးတဲ့နောက်နေ့လယ်12နာရီလောက်မှာဒဝဲနီးပညာတက္ကသိုလ်ကိုစစ်ကောင်စီဝင်းကြီးတယောက်လာရောက်ချိန်မှာလဲဝင်းကြီးလမ်းကြောင်းကိုလက်နက်ကြီးတွေနဲ့ထပ်မံပစ်ခတ်ခဲ့ပေမဲ့အဲ့ဒီပစ်ခတ်မှုထဲမှာတော့ထိခိုက်မှုအခြေအနေကိုမသိရသေးဘူးလို့ဆိုပါတယ်ကရင်ပြည်နယ်ကြာရင်စိတ်ကြီးမြို့နယ်ကံယူဝင်းရဲမြို့နယ်ဝင်းရော်ဒေတာခလဲကြီးရွာအုပ်စုအတွင်းစစ်ကောင်စီကလက်နက်ကြီးလက်နက်ငယ်တွေနဲ့လူထုရဲရွာဘက်ကိုလမ်းပစ်ပြီးထိုးစစ်ဆင်နေလို့ဒေသခံထောင်ချီဘေးလူရကိုထွက်ပြေးတင်းရှောင်နေကြပါတယ်စစ်ကောင်စီပူပေါင်းတပ်တို့ထိုးစစ်ဆင်လာမှုကြောင့်ဖျားငါးစုမြို့ဟောင်းခလဲရွာလေးနောင်တခလဲရွာကြီးပလိန်ရွာနဲ့တခွန်တိုင်အုပ်စုကြကစစ်ပေးရှောင်ထောင်ကြီးကအစအစနဲ့အဝတ်ထည်ဆေးဝါးတွေရေတကြီးလိုအနေကြတာပါမွန်ပြည်နယ်အပစ်ကြီးရွာခြေဆိုင်စစ်ကောင်စီအမြောက်တအမတ318တပ်ရင်းကလည်းခလေကြီးရွာတွင်ကို120မမ120မမဟောင်ဝင်စာလက်နက်ကြီးတွေနဲ့နေ့စဉ်လမ်းပစ်ခတ်နေတဲ့အပြင်မော်လမြိုင်ခြေဆိုင်ရှစ်တောင်တိုင်းစစ်ဌာနချုပ်ရတခါကလည်း MI35 တိုက်ရင်းနဲ့လာရောက်ပစ်ခတ်တဲ့အတွက်ကျေးလက်လူနဲ့အိမ်တွေထိမှန်သေးတယ်လို့လည်းဒေတာခန်တွေက KIC ကိုပြောပါတယ်စစ်ကောင်စီတပ်မလေးလေးလေးအောက်ခံခြေလင်တက်ရင်ခရယာနှစ်နဲ့နေချာဆောင်တပ်ပီကြီးအမှတ်13-1တက်ရင်ပူပေါင်းတပ်တို့ကလည်းမွန်ပြည်နယ်ကြိုက်မြော်မြို့နယ်တောင်ကလေးကနာလိုရွာတစ်ကတဆင်းလက်ကဆိုင်တော်ပလော့ရွာဝင်းရော်ဒေတာလမ်းမကြီးအတိုင်းထိုးစစ်ဆင်လာပြီးစက်တင်ဘာ13ရက်နေ့တုန်းကမြို့ဟောင်းရွာစာတင်ကျောင်းနဲ့ဘုံကြီးကျောင်းတို့တွေမှာတပ်စခန်းချထားတယ်လို့လည်းဒေတာခန်တွေကပြောပါတယ်ခရီးပြီးဖရူဆိုမြို့နယ်
ရောက်ကြည့်ခုကြေးရွာအနီးတဝိုက်မှာတော့စစ်ကောင်စီတပ်နဲ့ဂရင်းနီဒေသခံကာကွယ်ရေးပူးပေါင်းတပ်တို့အကြားအရင်ဘက်ကထိတွေ့တိုက်ပွဲဖြစ်ပွားတာတွေရှိခဲ့ပြီးစစ်ကောင်စီဘက်ကတရင်မှုအပါအဝင်အယောက်20ဝန်းကျင်လောက်တေဆုံးခဲ့တယ်လို့ဂရင်းနီတပ်မတော်စစ်ရေးချုပ်ဗိုလ်မှူးကြီးဖုန်းနိုင်ကဆိုပါတယ်။တိုက်ပွဲအတွင်းပူးပေါင်းတပ်ဖွဲ့တွေဘက်ကထိခိုက်ကြဆုံးမှုအခြေအနေအသေးစိတ
ဒီတိုင်းဒေသကြီးတွေဝင်မျိုးနယ်ဝင်းရော်ဒေသခလဲရကိုလီဖြစ်ပြီးတခြားတိုင်းရင်းတွေလည်းပါနိုင်တယ်လို့ဘုံမှုဖုံးနိုင်ကကနရဝတီတိုင်းကိုပြောပါရယ်စတမလာ၁၆ရက်နေ့မနေ့အချိန်ထီတော်ထီတွေ့တိုက်ပွဲတွေထပ်မံဖြစ်ပွားတာမျိုးမရှိသေးဘူးလို့လည်းဆိုပါရယ် ရခိုင်မှာမြို့ရွာကျေးလက်ဒေသနံခိုးဆိုလူရဲမှုတွေနေ့စဉ်ရက်ဆက်ဖြစ်ပွားနေပြီးရခိုင်ပြည်သူတွေနေနဲ့ပေါ်ပါအသက်အိုးအိမ်လုံးချုံမှုမရှိတော့ဘူးလို့ပြောဆိုနေကြပါတယ်။ရခိုင်ကမြို့နယ်အများအပြားမှာဆက်လီဖုံးဆိုင်ကနေတခြားသုံးဆောင်ပစ္စည်းခိုးခံရမှုလူရဲခံရမှုတွေနေ့စဉ်ရက်ဆက်ဆိုတယ်လို့ဖြစ်ပွားလက်ရှိနေတာလို့စစ်တွေမြို့ခံတွေကပြောပါတယ်။ အမျိုးနယ်နဲ့ကြောက်ဖြူမျိုးနယ်ကကြေးရွာတွေမှာတလအတွင်းဟွန်ဒါဆက်နဲ့လေအခိုးခံရမှုဆယ်မှုကျော်ရှိခဲ့တယ်လို့အန်ကလူမှုရေးတက်ကြလို့ရှာတူကိုမျိုးလွင်ကနရင်ဂျရာကိုပြောပါတယ်။တပြင်ကြောက်တော်မျိုးနယ်အတွင်းမှာလည်းဆက်လီတွေခိုးခံရမှုဆက်တိုက်ရှိနေတာလို့လည်းဒေသခံတွေကပြောပါတယ်။ ထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ရီမြို့ခရိုင်ရဲရုံတိုက်ခတ်ရာပြည်နောက်ညမထွက်ရအမိန့်ထုတ်ပြန်ထားပြီးညတိုင်းတနက်ဖောက်ပြီးတော့6လပြစ်ခတ်တာတွေကိုလှည့်လည်လှုပ်ဆောင်နေတယ်လို့မျိုးကန်တွေကပြောပါတယ်။ညစင်နိုင်ကျော်ပြီးနောက်သွာလာလို့ရှိရင်ပြစ်ခတ်ဖမ်းဆီးဖို့မာရှလော့အမိန့်ကိုစစ်တပ်ကစတမလ9ရက်နေ့ရက်စတင်ပြီးတော့အမိန့်ထုတ်ပြန်ထားပါတယ်။အဲဒီနောက်မှာတော့6လပ
ရှိပါတယ်လက်ရှိမြောက်ရီမြို့နယ်အတွင်းသင်္ကန်းညီနောင်လက်ခတ်တောင်နေရာတွေဘက်မှာကရင်မျိုးသားလူမျိုးရေးတပ်မတော်ခီအန်အယ်လီပူးပေါင်းတပ်တွေနဲ့စစ်ကောင်စီတပ်ဘီဂျီအက်ပူးပေါင်းတပ်တို့အကြားနေစဉ်ပျောက်ကြားပစ်ခတ်မှုတွေဆက်ပြီးရှိနေတယ်လို့ KNLA စစ်ရေးတရင်အရင်မြစ်ကပြောပါရယ်ခရိုင်ရဲစခန်းလာဇန်ပိုင်းမှာတိုက်ခိုက်ခံရပြင်နောက်စစ်တပ်နေရာတွေကိုထပ်မံတိုက်ခိုက်သွားမှာဖြစ်တယ်ဆိုတဲ့ KNLA ပူးပေါင်းတပ်ဖွဲ့ကတရင်ထုတ်ပြန်ထားတာကြောင့်စစ်တပ်ဘက်ကမြောက်ရီမြို့တွင်ကဌာနဆိုင်ရာရုံးနေရာတွေရှိတဲ့လမ်းတွေကိုအပြင်လူဖြတ်တန်းသွားလာခွင့်ပိတ်ပင်ထားပြီးလုံခြုံရေးတင်းကျပ်ထားတာဖြစ်ပါရယ် နားဆင်ကြရတာကတော့ဘီအန်အိုင်ရေဒီယိုရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးတော့သတင်းဝါတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်တောင်ပိုင်းရွာငံမြို့နယ်နဗန်းကြီးရွာမှာစစ်ကောင်စီတပ်က တောင်ရလုတ်ခွင့်ပိတ်ပင်ထားပြတဲ့နောက်ပိုင်းတောင်သူတွေစာဝတ်နေရေးခက်ခဲလာမှာကိုစိုးရိမ်နေတယ်လို့ပြောပါရယ်ဒီကြောင်းသတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုအောင်နိုင်ကတင်ဆက်ထားပါရယ်ရွာငံပြည်သူ့ကာကွယ်ရေးတပ် YPDF နဲ့စစ်ကောင်စီတပ်တွေကြားထိတွေ့မှုဖြစ်ပြီးနောက်ပိုင်းစက်တင်ဘာ9ရက်နေ့ကစလို့ကြေးရွာနေပြည်သူတွေကိုသုံးဘက်စက်တိုက်အစည်းအဝေးခေါ်ယူပြီးအခုလိုတောင်ရလုတ်ပိုင်ခွင့်ကိုပိတ်ပင်လိုက်တာဖြစ်တယ်လို့တောင်သူတွေကပြောပါတယ်ဒီလိုပိတ်ပင်လိုက်တဲ့အတွက်ဒေသခံတောင်သူတွေစာဝတ်နေရေးမှာခက်ခဲလာမှာကိုစိုးရိမ်နေကြတာလို့ရွာငံခြေဆိုင်စီရေးလှုပ်ရှားနေတဲ့ YPDF တောင်ငံတယောက်ကပြောပါတယ်အော်တောင်သူတွေတဲ့အခက်အခဲရှိကြတာဒါဖြစ်တော့ဒီနဘာကြီးရွာဆိုတာဒီတောင်သူလုပ်ငန်းနဲ့ပဲအသိမွေးပေါင်းကျောင်းလောက်ရတဲ့ဆိုတဲ့အခါကျတော့ဒီတောထနေနေဒီခရမ်းချင်းပေါ်တော့နှိတူတင်လေးတွေနဲ့အဲ့လိုမျိုးတွေနဲ့ဟိုအသက်ရှင်ရတဲ့ဆိုတဲ့အခါကျတော့အမှသူတို့ကအဲ့လိုမျိုးမလုပ်ရတဲ့အခါကျတော့ဒီအပီးပင်းနဲ့ပြည့်စည်ဆုံးရှုံးတာတွေရောပေါ့နော်အဖေဘက်ကနေပ
ဒီကနေ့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 
电站里来的，是这电站比较嘛地方。
ကားရှိတဲ့ပေါ်တော့ကားဒီကုန်ကားရှိတဲ့ကာသမားတွေပေါ်တော့ဒီနေ့ဆိုရင်ကုန်ကားရှိတဲ့ကာသမားတွေအစီဝေးခေါ်တယ်လို့ပြောရတာသူကသူကဟိုဒီနေ့ရတဲ့ဟောင်းကလည်းအမှတုံးရတဲ့ဘာလို့ညာရတဲ့ဘာတုံးရတဲ့ဘာအဲ့တော့ဟိုချာချပြီးတော့သူကအစီဝေးခေါ်တာပေါ့အစီဝေးခေါ်ပြီးတော့ဒီအချာနေမသွားဘူးမလုံးရမလုံးဘူးငါပြပေးသေးတယ်တည်ယူသေးဆိုပြီးတော့ပေါ့နော်ရတာလည်းအဲ့လိုမျိုးပေါ့အဲ
တောင်ရပြန်လုတ်ခွင့်ပေးဖို့ငွေကြေးပေးပြီးစစ်ကောင်စီတပ်နဲ့ညှိနှိုင်းခဲ့ကြပေမဲ့လေပြည်လယ်မှုမရဘူးလို့ဆိုပါတယ်။ဒါအပြင်တောင်ရသွားတဲ့သူတွေကိုပြစ်မှိန်ပေးထားတယ်လို့စစ်ကောင်စီဘက်ကပြန်ပြီးတော့ချင်းချောက်ခဲ့သေးတယ်လို့တောင်သူတွေကပြောပါတယ်။ပြီးခဲ့တဲ့စက်တင်ဘာ3ရက်နေ့ကလည်းနဗန်ကြီးရွာတော်ရဲကိုအင်အား30လောက်နဲ့စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဖွဲ့ကိ
နိုင်ငံတကာအနေနဲ့အကြံဖတ်စစ်အုပ်စုကိုဆက်လက်ဖဲကျင်းထားပြီးပိတ်ဆို့အရေးယူမှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်ပေးဖို့အပြင်စစ်တပ်ရဲ့လူခွင့်ရေးချိုးဖောက်တာတွေကိုခံနေရတဲ့မြန်မာပြည်သူတွေကိုကူညီခြင်းအပြင်ကမ္ဘာကြီးမှာစစ်အာဏာရှင်တွေအတွက်နေရာမရှိဘူးဆိုတာကိုတသက်ပြကြရမှာဖြစ်တယ်လို့ NUG ရဲ့ယာယီသမ္မတဒူဝါလက်ရှိလာကပြောဆိုထားပါတယ်။အသေးစိတ်ကိုတော့သတင်းနဲ့
ပါတယ်နိုင်ငံတကာကအထောက်အကူကြီးရင်လူထုထိခိုက်မှုနေပြီးတော့အွန်ပွဲအများရရှိမှာဖြစ်ပါတယ်တစ်ဖက်မှာစစ်ကောင်စီအတွက်ငွေကြေးစီစဉ်မှုတွေအားလုံးကိုဖြတ်တောက်ပြီးလက်နက်ခရရနဲ့လင်းစီဝေယုံမှုတွေကိုပြင်းပြင်းထန်ထန်ပိတ်ဆို့ကန်တာပို့တောင်းဆိုတိုက်တွန်းလိုပါတယ်နိုင်ငံတကာဆွေးအများအနေနဲ့ အကျန်းဖက်စစ်ကောင်စီကိုအတိအမှတ်မပြုဘဲဆက်လက်ဖေးကျင်းထားပြီးဒီကနေ့ကဘာကြီးမှာစစ်အာဏာရှင်တွေအတွက်နေရာမရှိဘူးဆိုတာကိုတည့်တည့်ပြချရမှာဖြစ်ပါတယ်။ဆီယာနာဒင်ဂရေကစပြီးအခုနှစ်ဩဂုတ်လအထိရရှိထားတဲ့အချက်လက်တွေအရစစ်ကောင်စီတပ်ရဲ့စစ်ရေးပြင်းမဲ့အရက်သားပြင်းမဲ့မခွဲခြားဘဲအကျန်းဖက်တိုက်ခိုက်မှုတွေကြောင့် အရက်သားပြည်သူ၄၂၃ရောက်တေဆုံးခဲ့ရတဲ့အပြင်လူနေအိမ်ဘာသာရေးအဆောက်အုံတွေကိုလည်း၄ကြောင်းတိုက်ခိုက်မှုပေါင်း၁၄၀၀ကျော်ပြုလုပ်ခဲ့တယ်လို့ NUG ကဆိုပါတယ်။လက်ရှိမှာစစ်ကောင်စီတပ်ကလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ဆေးရွာဆွေးမှုတွေကိုပြန်ပြောင်းကြကြကျူးလွန်နေပြီးအပြစ်ပေးအရေးယူတာတွေကနေကင်းလွန်နေတဲ့အတွက်အပြစ်ပေးအရေးယူနိုင်ဖို့နိုင်ငံတကာအနေနဲ့ကူညီလှုံ့ဆော်ပေးဖို့လိုတယ်လို့ NUG ကပြောပါတယ်။ ဒါအပြင်စစ်ကောင်စီတပ်ရဲ့လူခွင့်ရေးချိုးဖောက်မှုတွေကိုခံနေရတဲ့မြန်မာပြည်သူတွေကိုကူညီရမှာလဲအချမ်းမဲ့စစ်တပ်နဲ့ပူးပေါင်းလှုံ့ဆော်တာတွေကိုရပ်တန့်ပြီးဓာတ်ရိုက်ကူညီပံ့ပိုးနိုင်မယ့်နည်းလမ်းတွေကိုရှာဖွေဖို့ NUG ယာယီသမ္မတကတိုက်တွန်းထားပါတယ်။အချမ်းမဲ့စစ်ကောင်စီကစစ်ဘက်ရပ်ဘက်ခွဲခြားမှုမရှိပြစ်ခတ်တိုက်ခိုက်မှုကြောင့်နေရက်စွန့်ထွက်ပြေးနေရတဲ့ဒုက္ခတွေတွင်စစ်ဘဲရှောင်တွေဒုက္ခတွေစခန်းတွေကရိုဟင်ဂျာပြည်သူတွေ မုခါမုန်တိုင်းတန်တင်ရခိုင်ပြည်သူတွေဒီလိုတွေအလုံးအတွက်လူသားစာနာမှုအကူအညီတွေအရေးပေါ်လိုအပ်နေပါတယ်နိုင်ငံတကာအကူအညီတွေဟာပေးကပေးမရဆိုသလိုအဓိကလိုအပ်နေတဲ့ပြည်သူတွေထံမရောက်ပါဘူးမြေပြင်မှာထိရောက်မှုမရှိနိုင်တဲ့အကျန်းဖက်စစ်အုပ်စုကဒစင်ကိုညီထောက်ပံ့မှုများကိုရပ်ဆိုင်ပြီးလက်တွေ့မြေပြင်ကဒုက္ခရောက်နေတဲ့ပြည်သူတွေထံတိုက်ရိုက် ကိုညီပံ့ပိုးနိုင်မဲ့နေလမ်းများကိုဆောင်ရွက်ချမှုအထူးတိုက်တွန်းလိုပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်အာဏာသိမ်းမှုကိုလက်မခံတဲ့ပြည်သူလူထုတွေကငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြသလို၂၀၂၀ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်ကိုယ်စားလှယ်တွေကလည်းပြည်ထောင်စုလွတ်တော်ကိုယ်စားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုဖွဲ့စည်းခဲ့တာဖြစ်ပါတယ် နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။